အားလုံးမင်္ဂလာပါကျွန်တော်ကဒီနေ့ Microsoft Excel အသုံးပြုပြီးတော့ကျွန်တော်အခုဒီမှာပြထားတဲ့เนาะ Infographic Bar Graph တစ်ခုကျွန်တော်ဆွဲมาဖြစ်ပါတယ်ဒီ Bar Graph ကကျွန်တော်တို့တာမန်ရိုးရိုး Bar Graph နဲ့မတူဘူးကျွန်တော်တို့တစ်ပတ်အတွင်းမှာဘယ်ရက်ကအကြောင်းအရာဆုံးပဲပေါ့เนาะအများဆုံးပဲဆိုအောင်ကျွန်တော်ရက်ရက်နေ့ရက်ကိုကျွန်တော်ကဒီလိုဘာပြီးမယ်ပေါ်ပြမယ်အများဆုံးရက်ကိုကျွန်တော်ကအရောက်ပြီးမယ်ပေါ်ပြမယ်ပေါ့နော်ဆိုအဲ့လိုကျွန်တော်တို့အာ infographic bar graph တကူကိုကျွန်တော်တို့ excel နဲ့ဘယ်လိုဆွဲရမယ်ဆိုတာကိုကျွန်တော်ဒီနေ့ပြောပြပေးမှာဖြစ်ပါတယ်အားလုံးမင်္ဂလာပါကျွန်တော်နာမည်ဒေါက်တာဝင်းခိုင်ပါကျွန်တော်ကတော့ဒုတိယဆိုင်ရာအသိပညာတွေ statistics အမြင့်ချက်မဲ့ဆိုင်ရာအသိပညာတွက်ချက်ချင်းဆိုင်ရာအသိပညာတွေကိုဝေမျှပေးနေတယ်ပြည်သူ့ကျန်းမာရေးအထူးပြုတုတေတီတို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကျွန်တော်ရဲ့ research ရဲ့ရရှိပါတဲ့report တွေကိုကျွန်တော်ဖတ်ဖတ်ပပပြီးကျွန်တော်တို့ဘယ်လိုမျိုးเนาะ presentation မှာ infographic ပြီးကျွန်တော်တို့เนาะပြရမယ်ဆိုတော့ဒီနေ့ကျွန်တော်ပြသွားမယ် graph ကတော့ infographic bar graph အမျိုးဖြစ်ပါတယ်เนาะအခုပုံမှာပြထားသူကျွန်တော်တို့Microsoft Excel နဲ့ဝေမကြည့်ရအောင်အခုခုเนาะ Microsoft Excel မှာကျွန်တော်တို့အပတ်ပေါ့เนาะတပတ်မှာကျွန်တော်ရောင်းရပြီးရောင်းအားပေါ့เนาะ user ပေါ့เนาะ say user ကိုကျွန်တော်ဒီမှာဗာပုတ်ထားပြီဆိုရင်ဖော်ပြပေးထားတယ်အခုကျွန်တော်တို့ကတကယ်မ်းတော့ရိုးရိုးဒီ bar graph ပဲဆွဲရင်အင်မတန်ဝဲပါပဲเนาะဒီ graph ပဲတစ်ခုရဖို့ဆိုတာအင်မတန်ဝဲပဲတို့ခုနကကျွန်တော်ပြထားတဲ့ပုံမှာเนาะတူလိုချင်မဲ့ပုံစံမျိုးကျွန်တော်လိုချင်ပြီဆိုရင်တော့เนาะဝိုင်းဝိုင်းပြီးဖြစ်မယ် and then ကျွန်တော်တို့เนาะဒီမှာခဏမ်းပြီးပါမယ်စဖြင့်အဲ့လိုပုံစံမျိုးဖြစ်ချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ဒီเนาะ graph view ကိုကျွန်တော်ကဘာပြောအောင်လဲဆိုတော့ကျွန်တော်ပုံเนาะကျွန်တော်ပြောင်းရမယ်အဲ့မှာပြီးကျွန်တော်လွှဲပဲ copy and paste လုပ်ရအောင်မယ်ဒီကပုံဒီထဲကို copy paste လုပ်ပါရင်ကျွန်တော်တို့ဒီပုံစံမျိုးပြီးချိန်သွားပဲပေါ့နော်အော် evil bullet point ပုံစံမျိုးဖြစ်ချင်ပဲကျွန်တော်ကဘာလို့ရလဲ copy and paste ဆိုပါရင်လွယ်ပါတယ်ဒါပေမဲ့နော်ဒီဘူ just copy and paste ဒီဘာပြဿနာရှိပဲဆိုတော့အခုဒီပုံမှာဆိုလို့ရှိရင်800ဆိုတာအင်မတန်ဘာကြီးကထောင်တက်သွားတဲ့အခါမှာမြားကြီးကခြုံခြုံကြီးဖြစ်နေတယ်နော်ပုပုပေး250ကပုပုပေးဖြစ်တဲ့အခါမှာဥရဲ့မြားကပြားပြားကြီးဖြစ်တယ်ပေါ့ဆော့ဒီဘူမြားမှန်ပူပူပြပြပြီပါဖြစ်ပဲမညီဘူးပေါ့နော်အဲ့လိုပဲကျွန်တော်ကဘူးမဲ့ပုံစံမျိုးဆိုရင်ပဲကျွန်တော်ကဘာဖြစ်ပဲဆိုလို့ရှိရင်ရှည်ဝိုင်းရင်ဘူးမဲ့ရနော်ခြုံခြုံရင်းဖြစ်သွားပဲပြားဝိုင်းရင်ဘူးမဲ့ကပြပြပြီဖြစ်ပဲဆိုတော့ဒီ evil copy and paste ကျွန်တော်တို့အတွက်အရန်ကတဲ့ infographic တစ်ခုဖြစ်မလာဘူးပေါ့နော်ဒါကြောင့်ကျွန်တော်ကဥပုံခြင်းမဲ့ပုံစံမျိုးဒီလိုပုံစံမျိုးကျွန်တော်ကဖြစ်အောင်ကျွန်တော်ကနော်ဖန်တီးတဲ့အခါမှာကျွန်တော်ကနည်းနည်းကြံ့ရည်ဖန်ရည်ဘဝပဲအနေထားမှာ Excel မှာရှိပါပဲပေါ့နော်အဲ့တော့အဲ့ဒီကြံ့ရည်ဖန်ရည်ဘဝမှာ tips and trick ကိုကျွန်တော်ဒီနေ့ပြောပြမှာဖြစ်ပါတယ်အဲ့တော့ဒီ bullet ကိုတကယ်တော့နှစ်ချမ်းခွဲလိုက်တာဖြစ်ပါတယ်အဲ့တော့အမြင်ဒီထိပ်ပြီးဒီ bullet ထိပ်ပြီးရဲ့ shape ပြီးကနော်အမြင်နဲ့ညီမြတ်မြတ်ဖြစ်ချင်ပဲပေါ့ညီမြတ်မြတ်ဖြစ်ချင်တဲ့အတွက်ကျွန်တော်ကဘာလို့လိုက်တာပဲဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ data ပေါ့ကျွန်တော်ဆွဲခြင်းမဲ့ဟောဒီ data ကိုကျွန်တော်ကနှစ်ပိုင်းခွဲလိုက်တာဖြစ်ပါတယ်နှစ်ပိုင်းခွဲလိုက်တယ်အဲ့တော့ဒီနှစ်ပိုင်းခွဲရဲ့သူ့ရဲ့ tips and trick concept ကိုကျွန်တော်ရှင်းပြပေးပါမယ်အဲ့တော့ပထမဆုံးကျွန်တော်ကဒီပေးထားတဲ့ပေးထားချက်ထဲမှာအနည်းဆုံး point ကိုကျွန်တော်ကရှားမယ်ပေါ့နော်အမှဒီမှာဆိုရင်အနည်းဆုံး point က250ပေါ့နော်အဲ့250အနည်းဆုံး point ကိုကျွန်တော်ကဘာလို့လိုက်လဲနှစ်နဲ့စားလိုက်ပြီးတော့မှနော်အဲ့ဒီ point ကိုကျွန်တော်ကဘာလို့လိုက်လဲဆိုတော့နော်အပေါ်တစ်ချမ်းကျွန်တော်ကထားလိုက်တယ်ပေါ့နော်အပေါ်တစ်ချမ်းဒီအနည်းဆုံး point ရဲ့ဒီ shape နော်ဒီ bullet ကောင်းပြီး shape view ကျွန်တော်ကယူလိုက်တယ်ပေါ့ယူပြီးလို့ရှိရင်အဲ့ဒီနော်ဒီအနည်းဆုံး point ရဲ့တဝက်နော်တဝက်အဲ့တဝက်ရဲ့နှုတ်ဘက်ပေါ့ကြံမဲ့နှုတ်ဘက်ကိုကျွန်တော်ကဒီအောက်ချမ်းပေါ့အောက်ချမ်းလေးကျွန်တော်ကဆွဲမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကနော်ဘာပြောရမလဲဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဆွဲမဲ့ကိုယ့်ရဲ့နော်ဒီဘားကိုကျွန်တော်ကနှစ်ပိုင်း
ပိုင်းလိုက်တဲ့တဘောပဲအပေါ်ကခေါင်းလေးကမီနီမမ်ရဲ့တဝက်ခေါင်းလေးနဲ့ယူမယ်အောက်ကကြံတဲ့ကိုယ်ထည်ပိုင်းကဒီကြံတဲ့เนาะဒီပွိုင်းရဲ့နှုတ်ဝက်ကိုကျွန်တော်ဘာဖြစ်ဆွဲမယ်ပေါ့ကျွန်တော်အဲ့လိုယူပါတယ်ယူပြီးတဲ့အခါမှာကျွန်တော်ကဒါကကျွန်တော်အောက်ခံအယောင်အတွက်ပေါ့เนาะဒီဘုကျွန်တော်တို့အဲဒီဂရေးရောင်ပြီးပေါ့ အပြီးအပေါ်ထပ်မဲ့အစိမ်းကိုကျွန်တော်ပြန်ရှာမယ်အစိမ်းဒီကျွန်တော်ပါမယ်ဆိုတော့ ပေါ်ပြမြေပေါ့เนาะအဲ့ဒီ distance trip ကြီးနဲ့ကျွန်တော်ကဆွဲရမှာဖြစ်ပါတယ်ဥမာအခုကျွန်တော်900အမြင့်ဆုံးเนาะအဲ့900တဲ့မြင့်တဲ့ဒီ300ကိုကျွန်တော်800လို့ကျွန်တော်ပြောင်းလိုက်မယ်800လို့ပြောင်းလိုက်ရင်ဒီ900အစိမ်းကြီးကเนาะ ဖြစ်အောင်ကျွန်တော်ကအစမ်းမှာဆွဲယူမှာဖြစ်ပါတယ်ဆိုတော့ဒီလိုမျိုးเนาะ tips and trick ပေးနေဆွဲမှာပါပြီကျွန်တော်တို့ရဲ့เนาะဒီ week 3မှာเนาะဘယ်နေ့เนาะဘယ်နေ့ရက်เนาะဘယ်နေ့ရက်ရဲ့အကြောင်းအားအကောင်းဆုံးဖြစ်တယ်ဆိုတော့ကျွန်တော်တို့ဘာလို့ရလဲဆိုတော့ကြည့်ဖို့ရတယ်ပေါ့เนาะဥပမာစနေတာပို့တခုနေ့အများဆုံးဖြစ်တယ်ဆိုရင်850ပေးမယ်850နေရာမှာအစမ်းမီးဖြစ်သွားမယ်ပေါ့ နော်ဆိုအဲ့လိုတစ်ဆန်ထရစ်နဲ့ကျွန်တော်ကဆွဲမှာဖြစ်ပါတယ်အဲ့တော့အဲ့မှာကိုကျွန်တော်ကဒီနေ့ဘက်တွေရုပ်ပြမှာဖြစ်ပါတယ်နော်ဆိုတော့ဘက်တွေရုပ်ပြမှာဖြစ်တဲ့အတွက်ကျွန်တော်အခုမှမဟုတ်ဒီရဒေတာမျိုးကိုကျွန်တော်အရင်ဆုံးကျွန်တော်ဘာလုပ်ရမလဲဆိုလို့ရှိရင်နော်ကော်ပီကူးလိုက်မယ်ကော်ပီကူးပြီးတော့ကျွန်တော်နော်ရှိအစ်စ်ကျွန်တော်ခေါ်လိုက်မယ်ပေါ့နော်ရှိအစ်စ်က
Monday, Tuesday, Wednesday, Shime, being Jamoye, no, Yangwe, data shime. So, Jamoe Pinsiama, Napine, no, Napine, the Pine Babe, Swing Jamoa, no, the Alkan Grey Yang. Grey young, a jama, inama jama, pinsime, a grey young pinsime, be inama, no, ibama jama, pa young lame, so she, uye, messi mae, no, a young, inama, jama, lame, a messi ma, jama, no, a saying ne piame, so in that, a saying young, inama sheep. So, dean a young jama, no, a jinzo, step naku, jama, pinsima, pipae, oh, pinsima, pipe, to a kuna jama, ima, piat, hand of away, jama, pavo, meso. ဒီထဲကအနည်းဆုံးကောင်ရှာပြီးတော့တူကိုနှစ်နှစ်စားတဲ့ကဏ္ဍအားလုံးကိုဒီမှာဖြစ်ရမှာဖြစ်ပါတယ်เนาะဆိုတော့ဒါမျိုးကိုကျွန်တော်ကအစမှာကျွန်တော်ဖော်မြူလာပြီးကျွန်တော်ရေးမယ်ပေါ့ဘာမှမဟုတ်เนาะအားလုံးတွေကကျွန်တော်အနည်းဆုံးရှာမှာဖြစ်တဲ့အတွက်မီနီမမ်ကိုကျွန်တော်ရှာမှာဖြစ်ပါတယ်အော်မီနီမမ်မှာမှဘယ်ထဲရအောင်ဆိုဒီထဲရပဲဖြစ်ပါတယ်အော်ဒီထဲက range ပေါ့ကျွန်တော်เนาะ FOV ပုံတေးဆိုတော့ FOV မှာကျွန်တော်ဘာလို့ဝင်မယ်ဆိုတော့ပေးလိုက်တယ်ပေါ့เนาะအဲ့တော့မီနီမမ်အမီနီမမ်ကိုကျွန်တော်ရှာမယ်ရှာပြီးတော့ရမယ်မီနီမမ်ကဏ္ဍကိုကျွန်တော်ကနှစ်နဲ့ကျွန်တော်ကစားမယ်ဘာကြောင့်ကျွန်တော်ကအပေါ်မှာထိတ်ဘူးမဲ့တီတီဗီပဲကျွန်တော်ကဖြစ်ချင်တဲ့အတွက်နည်းနည်းလေးကိုကျင်းလိုက်တယ်ပေါ့เนาะဆိုတော့အုပ်ရဲ့မီနီမမ်ကိုကျွန်တော်နှစ်နဲ့စားလိုက်တယ်အဲ့
maximum ကိုကျွန်တော်ကအဲဟို maximum ဆိုတာဒီဂျန်နဲ့ပိုင်းပေါ့ဂျန်နဲ့ပိုင်းဆိုတာတုထဲကเนาะတုကိုနှုတ်တဲ့အပိုင်းကဒါဥရဲ့เนาะဘူးလက်ရဲ့အောက်ကအပိုင်းကဒါဂျန်နဲ့အပိုင်းလေးဖြစ်မှာပေါ့เนาะဒါဆိုရင်ကျွန်တော်က background မှာပါဖြစ်သွားပြီပဲဆိုလို့ရှိရင်ဒီ background ကြီးအတွက်ပြင်ဆင်ပြီးသွားပြီပေါ့เนาะအဲ့ background မှာနှစ်ပိုင်းပါမယ်တစ်ပိုင်းကကျွန်တော်ကမီနီမမ်ရဲ့เนาะစာလက်ကိုနှစ်နဲ့စာအပိုင်းဟာရဲ့အပိုင်းကြီးကျွန်တော်ဆွဲမယ်ဒုတိယအောက်ကကျွန်တော်ကเนาะဘာဆွဲမှာပဲဆိုလို့ရှိရင်ဂျန်နဲ့အပိုင်းကိုကျွန်တော်ဆွဲမယ်ဒါကျွန်တော်ပြီးသွားပြီဆိုတော့ gray area ပြီးသွားပြီเนาะပြီးရင်ကျွန်တော်အစိမ်းနေရာကကျွန်တော် maximum လို့ခေါ်ပါတယ်အစိမ်းနေရာကကျွန်တော် maximum အဲ့ပေါ့ကျွန်တော်က
So, okay, our maximum, no, the maximum point, Jamawa, no, detail, no, Jamawa, you are my pop. No, by the way, so, detail, what you are my mob, maximum point, here you may, no, e maximum point, ye, no, canango, ima, pop yami, Jamaha, zero beam. Everywhere, a maximum point, ye, hoi, minima, canango, Jamawa, dima, pop yami. No, Ima pop yame, Jenny ha, Jamawa, Sibu beam. Oh, a who, Dimasu, Messiman, Shea. No, Ishia, Messiman, Poinye, Jamawu, no, Babo Meso, Ganango, Dima, pop yame. No, Jenny ha, Jamawa, Sibu beam. Oh, I have you, Jamawa, formula me, Jama, Giave, how you formula me, she, no, oh, deformula me, Jamoe, Vivu, Mame, Jamo, description, my Jamo, pop ya, betama. No, so the formula we are baby, Jamawa Pame solution. A K we, no, a K we, diganga, no, yoshi nive, no, yoshi nive, gananga, a jizon pikeru she, no, jizon pike, Jamawa, you may bo, oh, Babo Veso, digan we are a jizon pike, seek all mania, a jizon pike, eh? No, seek all man, ganang, you mamma, beg all man, ganang, you mamma solution. Hobby. D go then can now Jama Juma Pipai. No, so everywhere Jama Imashin Biame. Oh yeah formula if bo no if Babu Mamis in Jama wa e sansim abo no if so we are if so we the condition Jama be ma bo no if so we condition be me or e yam formula time bo no u yao ni no u yao ni hoy C so a common take so a house am. Oh, I don't jamwa, no? Ima, ima yime, if, no? If so be your jamwa, yawni be, C common take no? Pamen yama, so, messy money yami. Oh, messy man, sim a range up, pameson, D and DT. No? Oh, range jamwa, bondi shea, dwejama, FOV, jama, nape your, doma, simi, jama, terrible. No, that's me, they be a. The range of my jama sim. No, you go messy man in need of our survey. The war about C4 the messy man hold of a hold there. So she in jama C4 can know you do not get your pit. No, decor and yak can know jama jume. Mangay, tau jume. How no? My mangay in jama don't ya tame. Tame. A war David, he go yet. David, he dinama jama simme. Decon de a cheese on command hold of a. Ho ye, no, be hair sim up, you rain chair sim. You rain chair, you gong, you jizon command hold of a ho ye, dig a man pop ya. Ma ho ye, not don't ya pop ya, so your jamawa, logic, no, if logic it who jama ye, about whom hold it, zero pop ya. No, allow jamawa, by the way, I'll go switch up your copy good line da. A messy man pit it, you gong, you can add ima, pop ya, navy. Da, they be a mammy, so she. Maximum pite canan ye auka pushing o a young chair ma bo ai de be shi no abu we yi ha me jamwa no abu we if no if di gaung me di gaung jamwa sit me no di gaung equal to maximum abu we range di range we di range ma jamwa pong de shi ye twe no kon ye di pong de shi ye da chang jamwa fo ne dollar sign me the lai me no maximum hold da ba hold de so yin di ka jamwa no, the dutiya portion of you ma. Aba ibama portion you ma mho lo u. Dutiya portion you me. Ho yin. Ma ho khe yin lo jama tonya jama be me. Da be. Aba dutiya no a yang che me dutiya portion ma jama wa no tu ye minimum kan go the ma ba. Ma ho khe yin tonya the me. So da khu ma ho khe be twe tonya phit be. Aba jama da u ba lo bai me. Aok ko copy ku cha lai di no e column di jama wo so I may no e messy man high my book ya in the ah chip me book no so that we go e form view chamber
Nale do have you so in Chamawa, Pavuya, Solushi, no, o graph go Chamawa, Swebu, Yatwabi, no, graph go Swebuyawabi. Oh, graph go Chamawa, Paswema, so, do ne we swema pipai. Oh, do our oka background, do our poor messy map, no, about Chamawa, di, Ivegu Chamawa, Swebyabi, no, or di Vegu Swekama, Chamawa, Beijing Shindai Swema. Attack out swimmer, so Jamoa stack, not stack, Jamoa, attack out Jamoa swaya, vale, or attack out swayway on my Unakua, no Kuna Jamoa, Buvepo, the Buven Nakua, the Buma tap. Oh, Beijing Shinness in Jamoa, it be my pit on my foot, no, so a young Jamoa, the grab eu Jamoa, Pavomis, or step bar grab ma Jamoa e, no, the stack column grab eu Jamoa, Pavomis, or swayway my foot. Oh, so my machine, Jamau, no, Ujime, a jamming gravy to cool Jamawa, Tavavi, or Dikavavi, Ujamawa, no, Jimmy, E. a pia buying a lay more buying a Jamawe, Alga buying, but B1 and B2 bot. E. Boa buying a Jawa, Messy man, Ganambo. So, da cool Jamawa, Messy man pinnibo, Dima, Ua, Vapiani. Our Jamawa, U, no. บาบุออกมั้ยဆိုရှင်ကျွန်တော်ပြင်ဆင်တော့မယ်ပေါ့เนาะဘာလို့ပြင်ဆင်မယ်ဆိုရင်ကျွန်တော်ကခုနเนาะဒီဘူးဘက်เนาะဒီဘူးဘက်ပုံလေးကြီးကျွန်တော်ကဒီလိုဆွဲလို့ရတယ် อ่าဒီဘူးဘက်ပုံလေးကျွန်တော်ဆွဲပြီးတော့ကျွန်တော်ဘာလို့မဲအဲ90ဒီဂရီကျွန်တော်ထည့်ပါမယ်ထည့်ပြီးရင်ကျွန်တော်တို့เนาะဒီဟိုဂျူပီကိတ်ပွားလိုက်မယ်ပေါ့เนาะတခုကကျွန်တော်ကအဲယိုယိုဂရေးစကေးတခုကကျွန်တော်တို့เนาะအဲဖေးကိုကျွန်တော်အောက်ပိုင်းထည့်ဘူးဖေးကိုကျွန်တော်ကเนาะဂရေးစကေးကျွန်တော်ထည့်မယ်အဲတခုကကျွန်တော်ကเนาะအဲဖေးကိုအစိမ်းအောင်ကျွန်တော်ထည့်မယ် ออนไลน์ก็จําว่าไม่ใช่แท้โอเคถ้าส่วนจําว่าเนาะดีอเปียเย็นเล่มมอเยก็เนาะอเปียก็จําว่าออกขันเนาะออกขันบ่มาไม่เปียงไม่บ่าปုံซันกรีจําว่าบ่าบ่มั้ยไม่เปียงไม่บ่าปုံซันกรีไปไปดีเล่มมอยองก็จําว่ากรีกรีโตก็จําว่าวายๆมีปูเป็ด ထိပ်ဖူးရှိမယ်ဂရေးအဲ့တော့ကျွန်တော်ကဘူးဘက်ထိပ်ဖူးရေကျွန်တော်ကော်ပီကူလိုက်တယ်ပြီးရင်ဝေမောင်ရောင်မျိုးရွှေပြီးတော့ကျွန်တော်ကဖိဆိုလိုက်တယ်ဒါဆိုရင်ကျွန်တော်ကဘူးဘက်ထိပ်ဖူးရေမှာကျွန်တော်ကဘာဖြစ်သွားပြီလဲဆိုလို့ရှိရင်เนาะခုံခုံမိပြီအစင်ပြေသွားပြီပေါ့เนาะဒါကျွန်တော်ပြင်ဆင်လိုက်တယ်โอเคဒီကောင်မှာကျတော့ကျွန်တော်ကအောက်ခံကကျွန်တော်ကအစိမ်း เนาะအစိမ်းအစိမ်းဖြစ်မယ်အပေါ်ကကျွန်တော်ဘူးပဲအခုံးအစိမ်ဆိုရင်ရန်ကော်ပီကူမယ်ဒီကိုဖိဆိုလိုက်မယ်ဒါဆိုရင်ကျွန်တော်တို့เนาะလိုချင်တဲ့အကြံမြင့်ကျွန်တော်ပုံစံရတော့ပြီပေါ့เนาะအဲ့တော့ကျွန်တော်တို့ဟုတ်မဟုတ်ဒီမှာကျွန်တော်ပြင်ကြည့်မယ်ဒီမှာဒီကောင်ကိုကျွန်တော်အုံရအရှော့ပါမယ်အုံရအရှော့ပါရင်ကျွန်တော်အမြင့်ဒီမက်ဆီမန် 900 ဖြစ်သွားရင်ဟောဒီเนาะ 900 เนี่ยมาจําว่าบาဖြစ်ออกมั้ยซอเนาะเต้นลงมาเป้อเอ้อถ้าส่วนจําว่าโหลจิมเป้ปုံซันจําว่าโหลสิ้นปี้ๆไลฟ์ပြီးတော့จําว่าไลฟ์ပြီးတော့ပြောင်းอยู่มั้ยจั่นတော့ပဲပေါ့เนาะဆိုတော့ဒါမျိုးจําว่าไลฟ์ပြီးတော့ပြောင်းมั้ยเปลี่ยนแท็บมั้ยပေါ့เนาะအဲ့တော့ပြောင်းแท็บมั้ยဟိုမှာမဖြစ်အောင်จําว่าโหลจิมเป้อ่าပြီးပြီးจําว่าโหลเนาะเผยไปมั้ยဒါกริปပြီးမโหลจิมဘူးเนาะ อีเอ็กซ์ก็เว้ยจําว่าไม่แท้หรอกเนาะไม่แท้หรอกจําว่าน้อมมาตีแบนจําว่าว่าแท้มั้ยเอาว่าแชทไตเตอร์ก็จําว่าเอ่อย้ายๆให้ผู้ยาไปถ้าก็จําว่าเนาะเอ่อวีคลีเนาะเซวีคลีเซบ่เนาะถ้าจําว่าเอาไปမျိုးย้ายถ่าไปผู้ยาไปถ้าส่วนเนาะต่อไปก็จําว่าเนาะเอ่อเอาคันวีวีมาโหลจริงๆจําว่าเนาะ ออนไลน์โนเฟรีကျွန်တော်လုပ်ပါဘူးကြာပြီเนาะဆိုတော့ဒါတော့ကျွန်တော်နောက်မှာကျွန်တော်ပြင်ဆင်မယ်โอเคဒီခါကျွန်တော်ဘာထည့်ပါမလဲဆိုရင် label ထည့်ပါမယ်เนาะအဲ့ဒီပုံမှာကျွန်တော်ကြည့်ရင် label ထည့်ပါမယ် and then ကျွန်တော်ဒီမှာကနန်းတွေထည့်ပါမယ်အဲ့တော့ကနန်းတွေထည့်ရခါမှာကျွန်တော်ကနော်ဒီကနန်းဒီဘယ်ကနန်းကိုယူရမလဲဆိုလို့ရှိရင်ကျွန်တော်ခွဲခြားမိတဲ့ကနန်းကိုယူလို့မရဘူး
No, quite no, you quite canal, you meow. Canan the vome, digon, you are no, about Jamoya, Ima, grammar, so digon, Jamoa, you may, no, digon, you may. Oh, digon, you may so, Jamoa, no, vivo, Jamoa, no, Baba, I may so, di auka, no, vivo, Jamoa, auka, gong, may be me, a poor gong, vivo, my be, no, oh, auka gong, Jamoa, vivo, damn so, Jamoa, Baba, I may, di damn vi, no, di damn vivo, vi, Jamoa. ตัดไปไปมั้ยเนาะดีต้าวีเวอร์วีตัดไปไปอ๋อดีต้าวีเวอร์วีตัดไปเวฉิ่งมาเนาะจมูกดีดีต้าวีเวอร์วีกูจมูกว่าเนาะโหอัดดูจมูกเปลี่ยนเส้นมั้ยวีเวอร์ออปชั่นมาอู้อตวินอินไซด์เบสกูจมูกทาไปมั้ยเนาะออกมาทาไปอ๋อออกมาทาไปจมูกดีออกมาทาไปหาก็จมูกมันดี Tuesday, Wednesday, ทีวีอยู่จังหวัดเปลี่ยนเส้นไหมเออเดย์เปลี่ยนเส้นพูดด้วยจังหวัดพวกเนาะดีจะอีเว้มาบอกเนาะมาจังหวัดอันนี้คนนี้เนี่ยหน้าบอกเนาะคนนี้หน้าบ้านส่วนจังหวัดว่าเนาะดูเซเว่นอยู่จังหวัดยี่มาบอกเนาะว่ามันดียันเนี่ยยี่ว่าส่วนเนาะคนนี้หน้าบ้านเอาจังหวัดพามาไปเลยสอดเด็ก โอ้พี่ไปไหมเอาว่านี่มันดีคนนี้นะว่าสบายจะมาเทไปไหมเอาว่าจะอีวีบอร์มาจะมาตะเกะปอจินาก็เนาะบามฮอบเวสกันแฮมฮอบบ่เนาะกันแฮมฮอบเห็นไหมจะมาปอจินาดีเนาะมันดีจูสตีเอจะมาเยี่ยวจะมาปอจินาเนาะปอจินจะมาอาวิวจะมาว่า เป็นสิ่งจำเพราะเป็นสิ่งพวกด้วยกูจะมาว่าดีวีเวอร์เวลูเนาะจะมาว่ามาเริ่มมีสูงสิ่งดีวีเวอร์ออปชั่นมาเนาะจะมาว่าตัวเบี้ยวเปลี่ยวไหมเปลี่ยวไหมค่ะมาจะมาว่าเนาะดีนักคู่เทมาบอกแต่คู่ว่าเวลูเนี่ยแต่คู่ว่าแคตตากรีเนมอ่ะว่าคู่จะมาแคตตากรีเนมเทมาไหมส่วนใหญ่จะมาแคตตากรีเนมอ่ะที่นี่ต้องมีงาเปลี่ยนเนาะส่วนอาจารย์เนี่ยส่วน จำไว้แค่เด็กอยู่จำว่าไม่เปลี่ยนไปบ่เนาะอะไรจำว่าอาจจะเปลี่ยนไหมอะไรเปลี่ยนบ่ด้วยจำไรก็เห็นมาจำว่าเนาะสมัติดีตาชีวิตสมัติดีตามาจำมาที่นี่ต้องมีงานส่วนดีดีตาจำว่าพาพี่เอาไปส่งมันดีดูสันดีจำว่าอาจจะเปลี่ยนไปบ่เนาะถ้าส่วนจำว่ามันดีดูสันดีจำว่าเปลี่ยนไปว่าไป แต่ข้าจะมาดูจะมาแวร์วิวมาบ่แวร์วิวฟรอมเซอร์มาบ่เอาอีแวร์วิวจะมาเปลี่ยนไปไหมเปลี่ยนไปจะมาแวร์วิวฟรอมเซอร์มาเบสเซอร์อยู่ไหมส่วนดีเซอร์เปลี่ยนจะมาว่าอยู่ไหมบ่ถ้าส่วนจะมาว่าดูจะเนี่ยเนาะปงซันยาวาวีอีมาเซปเรตเตอร์จะมาคอมมาเปลี่ยนไปไหมคอมมาโหนอตไม้จะมาเซนจิเมสินเซปเรตเตอร์นิวไลน์จะมาเปลี่ยนไปไหมถ้าส่วนจะมาว่า เนาะที่มาพอพิจารณาไปตายจะมาแบบพิจารณาอยู่ในส่วนสิ่งมันดีจุดสิ่งเนี่ยเด็กๆจะมาเทปีวีเอาว่าจะมาว่าเด็กเก็บว่าเนาะอู้ว่าผิวเผาชิ้นส่วนจะมาเนาะมีดาวผิวเผาไปอ๋อบูไปไปอู้ยาวไปปะอาจจะมาว่าเนาะแบบเทปีวีส่วนที่เย็นเนี่ยจะมาว่าเนาะเด็กกูเทปีอาจจะมาว่าตะขาขนาดนี้มีอยู่จะมาว่าเนาะอ่ะปอมาอีปอวีมาปอจะไหนปะ เนาะอ๋อดีโปรเมกันนั่งก็คุณนั่งดูเว้ยจะมาว่าเนาะดีดีตาแต่คู่เราเนี่ยกันนั่งบอกมาสอดีก็แบบจะมาเปลี่ยนอยู่มาบอกเนาะดีนักคู่อยู่ว่าเอาว่าจะมาอาจจะส่งจะมาพาเทไปไหมสอดูดีตาวีโอเทไปไหมดีตาวีโอเทไปจะมาโปรเมเนาะดีตาวีโอวีกูจะมาเปลี่ยนวีโอพาไปไหมสิเปลี่ยนวีโออัพชิมจะมาเปลี่ยนไปไหมคุณนั่งดูเว้ย ที่เวลูปอจะมาโหจะมาบุปโปรซีจะเนี่ยเวลูเนี่ยเซลล์เรนจ์อยู่จะมาที่เรนจ์อยู่จะมาว่าปีใหม่ไม่ปอถ้าส่วนจะมาปอจะเนี่ยเวลูเนี่ยเซลล์เรนจ์ประมาณนี้จะมาผิวเผาชิ้นเมื่อสิ่งผิวเผาปูปีใหม่ไม่ถ้าส่วนจะมาบุเอาจะมีอะไรเพียงจะมาบุจะเนี่ยเนาะที่ grab กูจะมาว่าพันธุ์ที่บีบีเอ็กเซปไปไม่จะมาเวสอีกทันนี้ครับเว้ยจะมาจันเอาไว้เนาะเอาทันนี้อ่ะจะมาบริบูรณ์เวสอีกจะมา right grip เอ็มมาเนาะที่จะมาเว้ยอีเชนชัดจะมาเว้ยกลมว่าบ่เนาะชัดที่จะได้สอจะมา chain ชัดเนาะที่จะได้สอสิเอ็ง chain ชัดที่จะได้กูจะมาว่าเนาะว่าเราเวสอีกทันไปมาบ่เนาะบ่เนี่ย เอาเนี่ยทำเองสวยปงจะมีจังหวะว่าพามือยาวเลยสอบีบูยาวเลยปะเนาะสอจะมีเชิงชัดดีละได้มา
Infographic no bar graph no weekly see chat bar graph with the cool like your logia simply memo jamo you sabae or the tet wave no nivan she may jamo vab your share we want all together the nivan di may sui ye no e zone they are what not joshi may sui may jamo comment my vab your pure piba may sui ye and ye jing ave ဒီကွာမျိုးကိုဆွဲနေရမယ်ဆိုရင်လေကျွန်တော်ရဲ့ဒီဗီဒီယိုကိုရှယ်ပေးနိုင်ပါမယ်။အဲ့တော့ကျွန်တော်ပတ်စဉ်ဒီလို Infographic Excel Chat Review ဆက်ပြီးတော့တင်ပြပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ YouTube Channel ကို Like and Share လုပ်ထားပေးနိုင်ပါမယ်။မင်္ဂလာရှိသောနေ့ရက်ပြီးများပိုင်ဆိုင်ပါကြပါစေ။အားလုံးကျေးဇူးတူတင်ပါတယ်။